Minglawa, Journery on Yapivari, General Dini documentary Mazoin, General Dungay Nanida, being a Pipi Kinsu, a Jonah, Yavi Mapidabono. General Ameru Pachi, Fifine Swallow Chai. General Jagun Sophia Kinaro, Mubani Jevono, Mubani Jezo in Nazo, Taneo, Kuna, I say Nilo Sophia Kerabono. Branchier the two Mizon Round Yong, being the Hero is on a dua Grover Sinchi, I don't know, go Grover Sinchi when you never know, sawing and you swell and settle and soppy get out. A good Ashima, General John Setavidavano, John, a good set and General Teddy, being General the Visor Tinema, Vili Tinambu General the Unova Groovano, Domekonia, Puema, Pianwin Miro, the Pinabi, Hongzong with Lonely Devono. A good Ashima, General Kayo, Ala Chine, Nana, I love a soppy devono. ကျွန်တော်ခင်တို့ဒီ2018လောက်ပေါ့နော်2018လောက်မှာကိုရန်ပြီးပါတော့ဒီနောက်ပြီးမှာအကြောင်းနေပြေးပါပေါ့နော်အကြောင်းနေပြေးပါတော့ကျွန်တော်အကြောင်းစက်တက်ကိုလည်းအစဉ်ပြီးတော့အိမ်မှာလည်းဘာလို့စီရမှာမရှိတော့အချိန်တွေကလည်းပုံနေတယ်ပေါ့နော်အဲ့ဒီအချိန်မှာကျွန်တော်ဖုန်းတုံးနေဖုန်းတုံးရနေပြီးတော့ဒီမိုဘိုင်းနေ့ကြက်ကိုစတင်ဆော့ဖြစ်လာတယ်ပေါ့နော်ခင်ဟိုဘယ်ကနေဘယ်လိုဆော့ရပါလဲဆိုတော့
ဘင်းဆွဲပါဘောနော်ဘယ်လိုမျိုးဖြစ်လာဆိုတော့ဒီတနေ့9နိုင်10နိုင်တော့ဆော့လာတယ်ဆော့လာတဲ့ခါမှာဆိုကျွန်တော်အိမ်ထဲကနေအိမ်ပြန်လည်းမထွက်ဘူးပဝင်းကျင်နေတယ်ထိတွေ့မှုမရှိတော့ပဝင်းကျင်မှာဘာဖြစ်မှန်းလဲကျွန်တော်မသိဘူးဘောနော်အဲ့လိုမျိုးအပေါင်းအသင်းနေနေလည်းဂိမ်းပါလာတယ်ဒီဂိမ်းကိုပဲဆော့တယ်အဲ့လိုဂိမ်းဆော့ရင်းဆော့ရင်းနေပဲကျွန်တော်ဖုံးအားကုံဝိုင်းတော့ဒီအာသွင်းတန်းလည်းနဲ့ဆော့တဲ့ထိကိုကျွန်တော်ဂိမ်းဆော့ဖြစ်လာတယ်ဘောနော်အဲ့ဒါကြောင့်ကျွန်တော်ဒီဒိုလယ်နဲ့လည်းမီးတက်လာတယ်ပြီးတော့ဘဲရအောင်ဆိုကျွန်တော်တခြားခွဲခြားနိုင်မှမရှိတော့ဘောနော်အဲ့တော့ဒီဂိမ်းနဲ့မှာပဲစိတ်ကနှိမ့်နေတဲ့ခါကျတော့ကိုလို့ရရှိတဲ့အလုပ်တွေလည်းလုံးဝပြီးမြောက်လုံးနိုင်တဲ့အထိမဖြစ်တော့ဘူးကော။အိမ်မှာဆိုရင်လည်းအဲ့လိုအမေတွေဘာတွေနဲ့လည်းကိုခိုင်းနိုင်ပါလေစကားပြောပါဆိုရင်တိတ်ပြီးအဆင်မပြေတာဖြစ်လာပါဘူးကော။အဲ့လိုစော့တာများလာတဲ့ခါကျတော့ဘောနော်ဒီအစားမမှန်အိမ်မမှန်ဖြစ်လာတယ်။အဲ့လိုမနှက်ဆာနဲ့နှိမ့်တဲ့စားတနှက်စားလည်းဖြစ်လာတဲ့ခါကျတော့ကျွန်တော်အဲ့လိုမျိုးဖြစ်လာတဲ့ခါကျတော့အဆိုင်ဖြစ်တယ်ဘောနော်။အဆိုင်နဲ့ဖြစ်လာပြီးတော့ဒီဖုံးအားတွင်းစော့တဲ့ခါကျတော့ဖုံးနဲ့ပြတ်သွားတဲ့ခါကျတော့ကျွန်တော်တလားလောက်ထိမစောပဲနဲ့နားခဲ့တယ်ဘောနော်။ခင်ကျွန်တော်အဲ့လိုဖုံးတလားလောက်ပြတ်သွားတဲ့ခါကြပါနော်ဒီအပေါင်းအသင်းတွေပြင်ထွက်ဖြစ်တယ်အပေါင်းအသင်းတွေပြင်ထွက်ဆော့ဖြစ်တဲ့ခါမှာဆိုရင်ဒီမိုဘိုင်းကြီးကြာဆိုရင်ခက်စားလာတယ်ပေါ့နော်တို့ခက်စားလာတဲ့ခါမှာဆိုရင်ဒီ line board တွေဒီ youtube တွေ social media မှာပုံမှန်တို့ရဂိမ်းနေတင်လာတယ်ပေါ့နော်အဲ့လိုတင်လာခါကျကိုယ်လည်းဆော့ကျင်လာတယ်ပြန်ဆော့ကျင်စီဖြစ်လာတယ်ပြီးတော့ဒီအဆင့်တို့ global အဆင့်ဆိုတဲ့တနည်းအောင်ဝင်လာဝင်ကျင်လာတယ်ပေါ့နော်အဲ့လိုမျိုးဝင်ကျင်လာတဲ့ခါကျကျွန်တော်အနေနဲ့ဆရာထက်တန်ရောဒီဖုံးပြန်ဂိမ်းဖုံးနဲ့ဂိမ်းပြန်ဆော့ဖို့ပြန်အကြောင်းဖန်လာတယ်ပေါ့ကိုကိုဂိမ်းစမ်းမှန်စားတည်လာတဲ့နောက်ပိုင်းလုံးကဖို့မနေ့စ조사ခဲ့ရတယ်ကျွန်တော်ဒီ2020ခုနှစ်လောက်ပါနော်ကျောင်းအနေနဲ့မှရန်ဒီကျွန်တော်ဖုံးဆက်လာတယ်ဒီ vocation နဲ့ education training မှာတက်ဖို့နော်အဲကျွန်တော်ကိုယ်လည်းဒီ social media မှာစေဝင်ကြတော့ဒီ media ဘက်ကိုတက်ဖို့ဆုံးဖြတ်လိုက်တယ်ပေါ့နော်အဲ့လိုမျိုးတက်ဖြစ်လာတဲ့ခါမှာဆိုရင်ကျွန်တော်ဒီတင်နေဆိုရင်ကျွန်တော်တို့ဘွားတစ်စကြိုးပြောင်းမိလိုက်လို့ပဲပေါ့နော်။ဒါပြဆိုတော့ကျွန်တော်ဒီတင်နေနေပြီးတော့ဒီတင်နေတက်တဲ့ခါမှာဆိုကျွန်တော်တို့ကဂိမ်းဆော့ခြင်းဆိုတာနည်းလာပြီပေါ့နော်။ဒါဆိုတော့ကျွန်တော်ဒီတင်နေကနေပြီးတဲ့အင်စာတွေလုတ်ဖြစ်တယ်။ပြီးတော့တင်နေတငယ်ချင်းတွေနဲ့အပြင်မှာဘောလုံးကန်တာတို့ချင်းကတာထွက်ဆော့ပြီးတယ်ပေါ့နော်။ဘလိုခံစားရလဲဆိုတော့ဒီလိုပြောင်းလဲမှုတွေဖြစ်လာတော့ဝမ်းသာပီတိတွေဖြစ်တာပေါ့နော်။မိဘတယောက်အနေနဲ့ပေါ့ကိုသားလေးကဒီလမ်းမှန်အောင်ရောက်တဲ့အတွက်ပေါ့အတိုင်းမသိဝမ်းသာတယ်ပေါ့ရုံးဝဆရာဆရာမတွေလည်းအများကြီးကျေးဇူးတင်တယ်ပေါ့နော်ဘလို့ပြောင်းလဲလာတဲ့အပြုံတွေရှိလဲဆိုတော့ဟိုကကသူကလူလူတွေဆိုလို့ရှိရင်ဒါကြောက်တယ်ဟိုလူများရင်သူကလူရောမတိုးရဲဘူးအခုကျတော့သူကလူမဆက်သူမင်းဖြစ်လာတယ်ပြောရဲဆိုရဲလာတယ်အတ္တိရှိလာတယ်အရာရာကိုသူသူ့ရဲ့စိတ်နဲ့ဆုံးဖြတ်နိုင်တယ်အရာရာကိုသူဟိုပြောစဉ်းစားနိုင်တယ်ပေါ့ယခုလက်ရှိမှာတော့ကျွန်တော်အတ္တမွေးအကြောင်းတင်နေပြီးဆုံးပြီးတဲ့နောက်ပိုင်းဒီဆိုရင်မှာလူငယ်ကွန်ရက်အဖွဲ့ဝင်ကလူငယ်ကောင်းဆောင်တယောက်အနေနဲ့လူထုအကျိုးပြုလုပ်ငန်းတွေမှာပါဝင်ဆောင်ရွက်နေရင်ကျောင်းဆက်တက်နေတယ်။ကျောင်းကပြန်လာရင်အိမ်မှုကိစ္စတွေလုပ်ဖြစ်တယ်။ပြီးတော့ကိုဝါဒနာပါတဲ့အာဂဒသွားလုပ်ဖြစ်တယ်။တကယ်ချင်းနဲ့ဘောလုံးကန်ချင်းခတ်ပြီးညနေကျောင်းအင်စာတွေပုံမှန်လေးတာဖြစ်တယ်။ကိုရတနေ့တာလုပ်ရရှိတာတွေလုပ်ပြီးမှခင်းကိုဆော့တယ်။ခင်းဆော့တဲ့အချိန်ကိုအပန်းဖြေစရာတစ်ခုဖြစ်ထားပြီးမှဆော့ဖြစ်တယ်။ည
ဒီဂိမ်းဆွဲတာကနေပြုပြင်ဖို့နှစ်နှစ်တောင်အချိန်ယူကြခဲ့ရတယ်။အဲဒီဂိမ်းဆွဲရတဲ့လူငယ်ဒီအနေနဲ့ဆိုတော့เนาะကြိုးစားပြီးတော့ရုံးငယ်ထွက်ပါလို့အဲဘယ်ရမှမထွက်နိုင်ဘူးဆိုတော့မရှိဘူးပေါ့เนาะကျွန်တော်လိုပဲဒီဂိမ်းမှာပဲမဟုတ်ဘဲနဲ့ကိုကွာနာပါတယ်အရာတစ်ခုမှအချိန်ပေးကြည့်ပေါ့เนาะအဲဆိုရင်ဒီဂိမ်းမှာအချိန်ဖြုန်းနေရတဲ့ဆိုင်ကိုကွာနာပါတယ်အရာတစ